အမေရိကန်ပြည်ထောင်စုမှာဒီနေ့နိုဝင်ဘာလ28ရက်နေ့ဟာ Thanksgiving လို့ခေါ်တဲ့ကျေးဇူးတော်နေ့အများပြည်သူအားလည်းရဖြစ်ပါတယ်။အစဉ်လာရမိသားစုဝင်တွေတငယ်ချင်းတွေနဲ့အတူအချိန်တူတူကုံဆုံရင်းနဲ့ညစာစားကြပါတယ်။ဒါပေမဲ့လည်းလူတိုင်းကတော့ဒီလိုတခန္တနာကျင်းပနိုင်တာမဟုတ်ပါဘူး။ဒါကြောင့်အစားအသောက်အခမဲ့ဝေပေးနေတဲ့ဒီပရဟိတအဖွဲ့ဟာကျေးဇူးတော်နေ့အတွက်စားသောက်ဖွဲ့ရာတွေကိုဝင်ဝင်နေပါတယ်မိသားစုတွေစီမှာဒါနပြုကြပါတယ်။ View တင်းနောက် Deborah Block Virginia ပြည်နယ်မြောက်ပိုင်းမှာရှိတဲ့အကြီးဆုံးအစားအစာပရဟိတအဖွဲ့စီသွားရောက်ပြီးသတင်းပေးပို့ထားတာကိုတော့ကိုဝင်းခန့်မောင်ကပြောပြပေးပါလိမ့်မယ်ရှင်။Joy Whistler ဟာသူမမိသားစုအတွက်ကျေးဇူးတော်နေ့စားသောက်ဖွဲ့ရာတချို့ကို Virginia ပြည်နယ် Fairfax KI မှာရှိတဲ့စားသောက်ပရဟိတအဖွဲ့ Food for Others ကနေလာယူနေတာဖြစ်ပါတယ်။အမေတယောက်အနေနဲ့ကျေးဇူးတော်နေ့မှာသူကလေး9ယောက်ပျော်ပျော်ရွှင်ရွှင်ကျင်းပနိုင်ဖို့အတွက်အခုလိုစားသောက်တွေကအများကြီးထောက်ကူဖြစ်စေပါတယ်။ Trying to make it a little bit easier on myself. အခုလိုအကူအညီတွေရတာအရန်ကောင်းပါတယ်။ကျမနဲ့ကျမကလေးတွေအတွက်ကျေးဇူးတော်နေ့ညစာစားပွဲလေးတခုအထမြောက်သွားတာပေါ့လေ။ပရိုက်တာအဖွဲ့ကဝင်ခဲ့တဲ့အထဲမှာရိုးရအစင်လာအရကျက်စင်ရဲအထဲမှာထည့်သွင်းမဲ့အစာရဲအတီးရွက်နဲ့အချိုတဲစရာတချို့ပါပါတယ် We celebrate with my ကျမတို့မိသားစုနဲ့အတူဒီပွဲကိုကျင်းပပါတယ်ဒီကျေးဇူးတော်နေ့ရောက်ဖို့ကျမတို့စောင့်နေခဲ့တာပါစားတောက်တွေကိုစနစ်ကျစီစဉ်ပေးတဲ့လှူအားပေးတွေကလည်းဒီပရိုက်တာအဖွဲ့စည်းကလူတွေပဲဖြစ်ပြီးအလိုအဆုံးသူတွေကိုအလူပေးနေတာပါ I live in this community and ကျွန်တော်ကဒီရဲကွက်မှာနေတာပါဒီရဲကွက်ကချမ်းသာတဲ့ရဲကွက်လို့ပြောလို့ရပါတယ်ဒါပေမဲ့လိုအပ်နေသူတွေလည်းအများကြီးရှိနေပါတယ်သူတို့ကိုအခုလိုလှူဒန်းနိုင်ဖို့အခွင့်အရေးရတာကအရန်ကိုအရေးပါပါတယ်နေ့စဉ်နေ့တိုင်းလေးချိန်ပေါင်2တန်းလောက်ရှိတဲ့စားသောက်တွေကိုဒီတိုလောင်ယုံထဲကတကယ်လိုအပ်နေသူတွေအတွက်အလူဒါနပြုပေးနေပါတယ်You would hate for anyone to not စားစားအခက်ခဲကြောင်းတော့ကျေးဇူးတော်နေမကျင်းပနိုင်တာမျိုးတော့အဖြစ်မခံနိုင်ပါဘူး။ဒါအမေရိကန်ရိုးရာပါ။ဒါကြောင့်အခုလိုမိသားစုတွေအတွက်ထောက်ပံ့ပေးနိုင်တာဟာကျမတို့အတွက်အရန်ကိုအထိပ္ပယ်ရှိပါတယ်။ Public ကလူရန်ငွေစားတောက်တွေနဲ့ဒီစားတောက်စီစဉ်ကိုလဲပတ်နေတာပါ။နီးနားမှာရှိတဲ့ Workman's ကုန်စုံဆိုင်မှာလည်းနှစ်တိုင်းအားလည့်ရကာလတွေမှာ Food for Others အတွက်စားတောက်လူရန်နိုင်တဲ့နေရာတွေစီစဉ်ပေးထားပါဗျ။စားသောက်ပရဟိတအဖွဲ့အတွက်ပတ်စံလူကျမလားရှင်ဟုတ်ကဲ့$5ထည့်လိုက်ပါ I'm thankful that ကျမကိုယ်တိုင်လည်းမိသားစုအတွက်ဈေးဝယ်နိုင်တယ်လို့လူအပ်နေသူတွေအတွက်လည်းလှူဒန်းနိုင်တဲ့အတွက်ဒီဆိုင်ကိုကျေးဇူးတင်ရပါတယ် It means a ton to me personally Food for others လို့အစားသောက်ပရဟိတအဖွဲ့ရင်းနဲ့အတူလက်တော်ခွင့်ရပြီးတော့လူအပ်နေသူတွေကိုပူပူနွေးနွေးအစားသောက်ပေးခွင့်ရတာကျွန်တော်တို့အတွက်အထိပ္ပယ်အများကြီးရှိပါတယ်သူများတွေနီးတူသူတို့လည်းအားလည်းရကိုကျင်းပခွင့်ရတာဝမ်းသာစရာပါအကြက်တဲတွေရှိနေပေမဲ့လည်း Joy Whistler တယောက်ဖျားသခင်ရဲ့ကောင်းကြီးပေးခြင်းအတွက်ကျေးဇူးတင်နေပါတယ်။ Then they were still move around. ဒီလိုကာလတွေမှာတိတ်ကိုခက်ခဲတဲ့အတွက်တရက်တရက်ပျော်ရွှင်စရာရှာတွေ့ဖို့ခက်ပါတယ်။ဒါပေမဲ့အခုလိုလှုပ်လှုပ်ရှားရှားသွားနိုင်နေတာရည်နိုင်မောနိုင်နေသေးတာပဲကျေးဇူးတင်ရပါတယ်။ Yes please.